မင်္ဂလာပါရှင်ရေဒီယိုတာလန်တိုင်းရဲ့သတင်းထုတ်လင်းမှုဆီစန်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်အောက်တိုဘာလ26ရက်ကြာသပတေးနေ့အတွက်တင်ဆက်ပေးမယ့်ဆီစန်လေးကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းလေးနဲ့အတူအားကစားသတင်းလေးနိုင်ငံတကာသတင်းလေးကိုတင်ဆက်ပေးဖို့ရှိပါသေးတယ်ရေဒီယိုတာလန်တိုင်းဆီစန်လေးကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိ မမဆန်တော်ချင်းည9:00မှာပုံမှန်တင်ဆက်ပေးနေပါရယ်ရှင်ကျမဖီကီပါရေဒီယိုတာလန်တိုင်ရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ใจမยอမှာဈေးဆိုင်ပိုင်ရှင်အမျိုးသားတူပြတ်သက်ခံရတဲ့တင်ဖန်းစည်းခံဒေါ်ဝေနိုင်ငံ့ရေးအကျဉ်းသူတူထောင်းနန်း44နဲ့ချမှတ်ခံရတဲ့တင်မော်လမြိုင်မှာလုံချုံရေးအကြောင်းပြအဲ့သင်းဝင်10ปีချင်းချောက်ငွေညှင်နေတဲ့တင် ဖရိမ်ပေပို့ချမှာတော့ရန်နာထားတဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေပြန်စားဖို့စစ်ကောင်စီခြေလှမ်းပြင်းနေနိုင်ငံပိုင်စီးပွားရေးကိုတရုပ်ပုံစံဖန်နေတာလို့အကြဲခတ်တွေပြောတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီသတင်းနဲ့တူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနောက်တော့တင်ရမှာပါ မော်ဘီနယ်ကြိုင်မြို့နယ်ဖတ်တေကုံခြေဘာမှာအော်တိုဘာလာ၁၈ရက်နေ့ညနေ၄နာရီအချိန်ခန့်ကဈေးဆိုင်ပိုင်ရှင်မျိုးသားတူတနတ်နယ်ပိတ်ခတ်ခံရတာကြောင့်တေဆုံသွားတယ်လို့ဒေသခံတွေကတလမ်းတိုင်းကိုပြောပါတယ်အသက်၄၀အရွယ်ကုံဆုံဆိုင်ပိုင်ရှင်ဦးမောင်မောင်ဟာကုံဆုံဆိုင်နဲ့ရှိနေချင်းအမေမသိအမျိုးသားနှစ်ဦးကစိုက်ကန်နဲ့လာပြီးတနတ်နယ်ဝန်းရောက်ပိတ်ခတ်သွားတာပါတနတ်နယ်အနီးကပိတ်ခတ်ခံရတာကြောင့်ဦးမောင်မောင်ဟာရင်းညွန့်နဲ့ဝမ်းပိုင်နေရာမှာ ကြည်ဘောက်ဝင်တန်းရာနှစ်ချက်ရရှိပြီးအခင်းဖြစ်ရာနေရာမှာပဲသိမ်းဆောင်းခဲ့ရလို့သိရပါတယ်။သိမ်းဆောင်းထားတဲ့ဥမမောင်ရဲ့အလောင်းကိုဒေသခံတွေအကူအညီနဲ့ကြိုက်မြောဆေးရုံကိုပို့ဆောင်ပေးခဲ့ပြီးဒီနေ့အော်တိုဘာလ16ရက်နေ့နေ့လယ်တနာရေးအချိန်မှာတကြိုခေတာပါဒေသခံတွေရဲ့အဆိုအရကိုမမောင်ရဲ့ဖခင်ဖြစ်သူဟာစစ်မှုရန်ဟောင်းတူဖြစ်တယ်လို့အကူဖြစ်သူကလည်းရဲတပ်ဖွဲ့ဝင်တူဖြစ်ပြီးသူဟာစက်ကောင်စီးတန်းသတင်းပေးဆောင်ရွက်နေတဲ့အတွက်တော်လိုင်းအင်ယာစုတွေက ၃ချိန်အထိသတိပေးထားသူဖြစ်တယ်လို့သိရပါတယ်။တရင်ပေးဖြစ်သက်မှတ်ခံထားရတဲ့ကိုမမောင်ကိုဘဲအဖွဲအစည်းကပြစ်ခတ်ရှင်းလင်းခဲ့လဲဆိုတာလက်ရှိအချိန်ထိထုတ်ပြန်ထားတာမတွေ့ရသေးပါဘူး။ပြီးခဲ့တဲ့ August လတုန်းကစိုင်းမြောမျိုးနဲ့ကော့ကလိန်ဂျေးရွာနဲ့စိုင်းချောင်းဂျေးရွာကြားမှာနေအိမ်ကိုကားနဲ့ပြန်လာတဲ့ကော့ကလိန်ဂျေးရွာအုပ်ချုပ်ရေးမှူးတာနတ်နဲ့ပြစ်ခတ်ခံရသေးတာဖြစ်ပါတယ်။ နေသားရီတိုင်းဒဝဲအချင်းထောင်မှာဖန်စီချင်းချခံနေရတဲ့နိုင်ငံရေးအချင်းသူမတ်ရရင်ချိုဟာ10044နှစ်အထိပြည်တန်ချမှတ်ခံထားရရလို့ဒဝဲနိုင်ငံရေးအချင်းသားများအကွန်ရဲ့ DPPN ကသိရပါဗယ်နိုင်ငံရေးချင်းသူမတ်ရရင်ချိုကိုစကောင်စီကထတ်တော်မှုဖွင့်ထားတဲ့အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှ50ညာ52 52 54လို့နဲ့အောက်တိုဘာလဒုတိယပတ်တွင်ဒဝဲအချင်းထောင်တရားရုံးကနေ ထောင်နန်း32နှစ်ထ ằm မှန်6မှတ်ခဲ့တာပါစစ်ကောင်စီကမတ်ရင်ချူဟာပြည်သူကားကိုတက်ဖွဲ့ PDF တွေထန်ငွေကြေးထောက်ပံ့တာပူပေါင်းပါဝင်ဆောင်ရွက်နေတယ်ဆိုတဲ့ဆွဆွဲချက်နဲ့အခုနှစ်ဇန်နဝါရီလ23ရက်နေ့မှာဒဝဲမျိုးရှိနေရင်တွင်ဝင်ရောက်ဖမ်းဆီးခဲ့တာပါအဲ့ဒီနောက်စစ်ကောင်စီဟာမတ်ရင်ချူကိုကနဦးအနေနဲ့အတန်းဖတ်တိုက်ဖြတ်မှုဥပဒေပုံမှား50ညနဲ့ထောင်နန်း32နှစ်ချမှတ်ခဲ့တာဖြစ်ပါသည် မဲရင်ချိုဟာစုစုပေါင်းထောင်နဲ့54နှစ်အထိချမှတ်ခံထားရတာကြောင့်တဝဲအချင်းထောင်မှာပြစ်ဒဏ်အများဆုံးချမှတ်ခံရတာလို့တဝဲနိုင်ငံရေးအချင်းသားများကွန်ရက် DBBN တာဝန်ရှိသူတို့ကတောင်းလွန်တိုင်းကိုပြောပါရတယ်။တဝဲအချင်းထောင်မှာနိုင်ငံရေးအချင်းသူတရာကျော်ရှိနေပြီး90ရာခိုင်နှုန်းကျော်ဟာပုံမှန်အတီးတီးနဲ့အနည်းဆုံးထောင်နဲ့နှစ်နှစ်ကနေအများဆုံး54နှစ်အထိချမှတ်ခံထားရတာပါ။ နိုင်ငံရဲ့စံသမာများ၊ကုညီဆောင်ရှောင်းရည်တဲ့ ABB ရဲ့ထုတ်ပြန်ချက်အရအာနာဒိန်ကာလာအတွင်တနင်္သာရီတိုင်းမှာဖန်းစီခံရသူ1900နီးပါးထီရှိလာရတဲ့လိုအော်တိုဘာလ17ရက်နေ့မှာထုတ်ပြန်ထားပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာအခုလပထမအပတ်ကစပြီးစက်ကောင်းစည်ရဲတက်ဖွဲ့နဲ့အောက်ချိုရီအဖွဲ့တွေကလုံခြုံရေးအကြောင်းပြအဲစင်းဝင်စစ်ပြီးနောက် ချင်းချောင်းငွေညစ်တာတွေလှုပ်ဆောင်နေတယ်လို့မြို့ခံတွေကတန်လွင်တိုင်းကိုပြောပါရည်ဒီထရင်ပြည့်စုံကိုချီလီကတင်းဆက်ပေးထားပါရဲ့ရှင်စစ်ကောင်စီပူပေါင်းအဖွဲ့တွေဟာမော်လမြိုင်မြို့အတွင်းရှိရက်ွက်တွေမှာပြည်သူကာကွယ်ရေးတပ်ဖွဲ့ PDF တွေဝင်ရောက်ခုံအောင်နိုင်နေတဲ့ဆိုတဲ့လုံခြုံရေးအကြောင်းကြားချင်နေဧဇင်းစစ်စဲမှုတွေခက်ဆိတ်ဆိတ်ပြုလုပ်လာတာပါဧဇင်းစစ်စဲခြင်းနေအိမ်ရှိလူဦးရေတွေကိုသံကောင်းစင်းနဲ့တိုက်ဆိုင်စစ်ဆေးတာနေအိမ်တွေမှာဧဇင်းမတိုင်းပဲနေထိုင်ကြောင်းစစ်ဆေးတွေ့ရှိပါက ဖန်စီပီငွေကြေးအစမတန်တောင်းခံတာတွေလုံဆောင်နေပါတယ်။အင်းစေရစေရဆဲရဘဒူမဒူမူဝဲနူငွေစစ်တဲ့စေရဆိုရလဲအင်းစီးစေရမဟုတ်ကြာသူင့အမဂျာဘီစင်ဘီအင်းမေနီဗီတာမီနာချီလဲအင်းအခုမော်အင်းဒိမချီနဲမြစ်တားဒီငွေရလူငယ်များတွေနော်မော်အဲလောက်မှုတော့ဟိုတရားနေအောင်ပြောင်းလာတဲ့အင်းနေဆိုရင်အကြံပြ nagging wo sita myare aingal ni si le aingal wo bo aingal tinaw da min ba ali aingal matan ni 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 bo mona na hlebe le wa aingal shin do why you damn me ni chaw ya ti ni chaw a hma min ni na le de jaw ti che call me ni ne thawar ta jaw ro yau gel gel chi lar a fin ni tan na le ta pan ni di ya le a sa ma min chi le ko ma na ni le daw ngau pii ya lo ဧဇင်းမတိုင်မဲနေထိုင်ကြောင်းစစ်စေးတွေ့ရှိပါကစစ်ကောင်စီပူပေါင်းအဖွဲ့ကလူတအူးကိုကြက်တသိန်းကနေ၄သိန်းအထိတောင်းခံပြီးမပေးနိုင်တဲ့သူတွေကိုဧဇင်းဥပဒေအပြင်ညမထွက်ရအမိန့်ဖောက်ဖျက်မှုတွေပါအရေးယူတာတွေလှုပ်ဆောင်နေပါရတယ်။ဧဇင်းစစ်စေးတဲ့နေရမှာလေလူနေများတဲ့ရပ်ကွက်တွေကိုအ धिक တာစစ်စေးနေသလိုရွှေပြောင်းလောက်သားတွေငားရဲနေထိုင်တဲ့အိမ်တွေအဆောင်တွေနဲ့တန်းရံတွေကိုပါနေစဉ်ဒီပါစစ်စေးနေတာဖြစ်ပါကြတယ်။ ဒါအပြင်စစ်ကောင်စီဟာလမ်းတွေမှာတပ်ဆင်ထားတဲ့ CCTV တွေကနေတက်ဆင်လူဝင်သူထွက်များတဲ့နေအိမ်တွေကိုစောင့်ကြည့်ပြီးအဲစင်းဝင်ရောက်စစ်ဆေးတာနဲ့မတင်ခါတဲ့လူငယ်တွေကိုလည်းဖမ်းဆီးမှုတွေလှောက်ဆောင်နေတယ်လို့မြို့ခံတွေကပြောဆိုနေကြပါသေးတယ်။အရင်စစ်အစိုးရအဆက်ဆက်ကျင့်သုံးခဲ့တဲ့အဲစင်းဥပဒေဟာလူခွင့်ရေးဆိုင်ဆိုင်ညွန့်နဲ့ကိုက်ညီမှုမရှိတဲ့အတွက်2016ခုနှစ်မှာ NLD အစိုးရကဖျက်သိမ်းခဲ့တာဖြစ်ပါり။ ဒါပေမဲ့2027စစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီဟာဧဇင်းဥပဒေကိုပြည်လဲအသက်သွင်းခဲ့ပြီးဧဇင်းမတိုင်မာကထောင်ဒဏ်900ရက်ဖြစ်စေ၊ငွေဒဏ်700တောင်းဖြစ်စေပြည်တန်2လုံးချမှတ်ခံရနိုင်တယ်လို့ထုတ်ပြန်ထားပါသေးတယ်။ဒရင်ပြဖို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။ရန်အားထတဲ့နိုင်ငံပိုင်စက်ယုံအလုပ်ရုံတွေမှမှန်ကြင်ကြင်လဲပတ်နိုင်င်းနဲ့ ရယူထားတဲ့မျိုးနီးယားတွေကိုအချိုးရှိရှိအုံချချပြုအာနာတိန်စစ်ကောင်းဆောင်ပို့ချုံမူကြီးမြောင်းလိုင်းကပြောဆိုလာပါတယ်တည်ချောင်းပြေစုံကောမီမီမင်းညိုကတင်ဆက်ပေးထားပါရဲ့ရှင် နိုင်ငံတော်ဝန်ကြီးချုပ်အဖြစ်ကိုရိုင်းခန့်အပ်ထားတဲ့စစ်ကောင်စောင်းကအော်တိုဘာ၁၈ရက်နေ့မှာပြုတ်လို့တဲ့စစ်ကောင်စီရဲ့စီးပွားရေးယာကော်မတီအစည်းအဝေးမှာပြောဆိုခဲ့တာပါစစ်ကောင်စောင်းကပြိကရက်အစိုးရလက်ထက်မှာဝင်ကြီးဌာနတွေကအကောင့်တွေဖောက်ဆောင်ရနေတဲ့စီးပွားရေးလုပ်ငန်းတချို့ကိုရပ်တန့်ခဲ့လို့နိုင်ငံတော်အတော့ဝင်းဒိုးဝင်ပေါတွေဖြစ်ပေါ်စေခဲ့တယ်လို့ဆွဆွဲပြောဆိုခဲ့ပါတယ်ဒါပေမဲ့သူ့လက်ထက်မှာတော့လက်ပတ်တဲ့စက်ယုံတွေနဲ့လုပ်ငန်းတွေကိုပြန်လဲလက်ပတ်နိုင်အောင်ဆောင်ရွက်ခဲ့ပြီးရန်နာထားတဲ့စက်ယုံအလုပ်ရုံတွေမှာကုံထောက်လုံးမှုဆောင်ရနိုင်ပေအဖွဲ့အစည်းတွေက ဆောင်နိုင်ဖို့လိုအပ်မယ်လို့စစ်ကောင်းဆောင်ကဆိုပါရယ်နိုင်ငံရေးလ ీల ာတုံသက်သူဦးတန်းဆိုနိုင်ကတော့စစ်ကောင်းဆောင်အနေနဲ့နိုင်ငံပိုင်လုပ်ငန်းတွေကိုတရုပ်ပုံစံဖန်တီးတာဖြစ်ပြီးတစ်ဖက်မှာအတိုင်းပြည်စီးပွားရေးကြာဆင်းနေတာမျိုးလိုအပ်တဲ့လုပ်ငန်းတွေကိုမြင့်တင်ပေးနေတဲ့အမြင်ပုံဖော်နေရလို့တုံသက်ပါဗူကတော့တရုပ်ပုံစံဟိုနိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကိုမြင့်မြင့်နေသူကသူဖြစ်နေတာဖြစ်ပါတယ်ပြင်แก้ဖြစ်နေတဲ့အခြေအနေအရလည်းမဟုတ်ပါဘူးအခုဒီကိစ္စပြီးပြောဆိုလာတဲ့အကြောင်းကတော့ တိုင်းပြည်စီးပွားရေးကြာဆင်းနေတဲ့အခါတိုင်းပြည်စီးပွားရေးတိုးတက်ဖို့အတွက်လူဝတ်တဲ့လုပ်ငန်းကြီးင့်တင်ပေးရမယ်ကြီးင့်တင်ပေးနေရတဲ့သူတွေအမြင်ကိုပုံပေါ်ဖို့အတွက်အဲဒီလုပ်ငန်းတွေလောက်စီးပွားရေးကတော့ okay ရတော့ free state เนาะပြုတ်ဝဲကြာဆင်းနေတဲ့အနေအထားဖြစ်နေတဲ့အောက်မှာဒီလုပ်ငန်းတွေသူတို့ကပြန်ပြီးတော့လေပတ်အောင်လုပ်နေသူအဘေါ်ခန်းကြီးတာ စတက်အားနာသိမိတော့ပိုင်အစိုးရပိုင်းမြေပေါ်မှာရောပုတ်ကလิกပိုင်းလုပ်ငန်းတွေမှာပါအကြီးအကျယ်ကြဆင်းနေတာဖြစ်ပြီးနိုင်ငံသားရင်းနှီးမြုံနှံမှုတွေတစ်ခုပြီးတစ်ခုထွက်ခွာသွားတဲ့နေရာတွေမှာကွက်လပ်တွေဖြစ်ပေါ်နေရလို့ဥဒန်းစိုးနိုင်ကထောက်ပြပါပါတယ်။တစ်ဖက်မှာလည်းလူဦးရေထူထပ်တဲ့စီးပွားရေးမြို့တော်ရန်ကုန်မြို့ကြီးမှာတောင်တည်ဆင့်ပြီးကိုအချိန်ပိုင်းနဲ့ပြီးနေရတဲ့အချိန်ဒီမှာအစိုးရနဲ့ပုတ်ကလิกလုပ်ငန်းတွေရဲ့အတွင်းလုံခြုံရေးဆိုင်ရာစွမ်းကြဆင်းနေတဲ့အပေါ်တွန့်တင်ဖို့စစ်အစိုးရအနေနဲ့မလွဲကိုဘူးလို့သူကဆက်ပြောပါသေးတယ်။စေကောင်းဆောင်ကတော့နိုင်ငံအတော်လို့ တဲ့ကုံထုံးလုံးမှုတွေဆောင်ရွက်ဖို့လိုပြီးအဲ့ဒီလိုဆောင်ရွက်ရမှာအစိုးရပိုင်းဆိုင်ရာနဲ့ပုတ်ကလိကပိုင်းဆိုင်ရာတွေစတဲ့အပိုင်းလိုက်လှုပ်ဆောင်ဖို့လိုအပ်တယ်လို့ဆိုပါတယ် နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေထဲမှာတော့လျှက်စစ်တအားထုတ်လို့ရည်ပြည်တွင်းရေချောင်းပို့ဆောင်ရေးမြေမမမြတ်ထားကုန်လန်းပို့ဆောင်ရေးမြေမဆက်သွဲရေးအမှတ်တက်ကနေအမှတ်၃အထိရှိတဲ့အကြီးစားဆက်မှုလုပ်ငန်းတွေနဲ့မြေမမျိုးသားလေချောင်းラインတို့ဖြစ်ပါတယ်။ဒါအပြင်စစ်တအားနာသိမီနောက်ပိုင်းစက်ကောင်စီကိုနိုင်ငံသားဝင်ငွေအမြောက်အများစီးဝင်စေတဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကမြေမရေနံနဲ့သဘာဝဓာတ်ငွေ့တက်တူတွင်းလုပ်ငန်းနဲ့မြေမကြောင့်မြတ်ရတနာရှောင်းဝေရေးလုပ်ငန်းတို့လည်းပါဝင်ပါတယ်။အဲ့ဒီတွေကတ ayan စာတာနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေး ဂျီထာနာအောက်ရှိအမှတ်နဲ့တက်တူတွင်းလုပ်ငန်းကိုဥရောပသမဂါကအရေးယူတန့်ခတ်ခဲ့ရလို့2023ခုနှစ်ဇူလိုင်တတိယအပတ်မှာထုတ်ပြန်ထားပါဗျ။ရန်ကုန်မြို့မှာအခုနောက်ပိုင်းကလာအတွင်မြို့ပြဒေါ်လိုင်းရင်အင်အားစုတွေရဲ့အလွှားရှားမှုတွေတိတိတသားကြာဆင်းလာသလိုစက်ကောင်စီဘက်ကလည်းအပြေဝထိန်းချုပ်နိုင်မှုအပြင်းထန်โจပန်လာနေတာပါ။ ဒါကြောင့်မြို့ပြတော်လှရင်အင်းအားစုတွေယဉ်ဆိုင်နေရတဲ့အခက်အခဲတွေစက်ကောင်စီရဲ့လုံခြုံရေးပြင်ဆင်မှုအပါအဝင်မြို့ပြတော်လှရင်အောင်မြင်မှုဘလောက်အရေးကြီးလဲဒီအခြေအနေနဲ့ပတ်သက်ပြီးရန်ကုန်မြို့ပြပြောက်ကြားအဖွဲ့တခုဖြစ်တဲ့ရန်ကုန် UJC Association တာဝန်ခံဆရာချောင်းကိုအာတစ်ကဆက်သွယ်မေးမြန်းထားပါတယ်အရင်ဆုံးအနေနဲ့ရန်ကုန်မြို့ပြတော်လှရင်အင်းအားစုတွေယဉ်ဆိုင်နေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးပြောပြပေးပါဦး အယံကုန်မပေါကွဲမှုတွေနဲသွားတယ်လှူရှားမှုတွေနဲသွားတယ်ဆိုတော့ဒါပကတိရှိတရားပါဗျအဲ့မှာတော့နှစ်ပိုင်းဖြတ်ပြရမယ်ပေါ့เนาะပထမအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒါအဲစစ်ကောင်စီကအဓိကယံကုန်မင်းလေးနေပြီတော့ပေါ့เนาะအဲဒါဘုပဲသူတို့ကပြရုပ်အနေနဲ့ပြဖို့အတွက်သူတို့မှာကြံတော့တယ်ပေါ့เนาะအားအတွက်ကြောင့်မလို့ဒီအဲအထုသဖြစ်ပေါ့เนาะယံကုန်မအောင်သူတို့ဘက်ကပို့ပြီးတော့ကိုအဲတင်းတင်းကြွကြွလုတ်တယ်အဲပို့ပြီးတော့ယံကုန်သူတို့အာယုံစိုက်တယ်ဗျအဲဒါကြောင့်တစ်ပိုင်းပါဗျ and not the bike อ่ะจ้ะတော့ဟိုအချင်းကြလာနိုင်ညပါတော့ယူကြီးအများစုကလည်းပဲကျွန်တော်တို့အရင်လိုမျိုးပါတော့ပြီလို motivation ပေးတဲ့ဖောက်ခွင်းမျိုးတစ်ဆိုင်းအဲထိရောက်တဲ့အလုပ်တွေကိုပဲပို့လှုပ်လာတယ်လို့မြင်ပါတယ်ဗျာဟိုပြောချင်တာအရေးတော့တော့ ನೇ ងောင်း ನೇ းသွားလိုက်မယ်ဒါပေမဲ့အဲစစ်ကောင်စီဘက်ကထိရောက်မှုကတော့မလျော့ပါဘူးဗျာဒီလိုမြင်ပါတယ်စစ်ကောင်စီဘက်ကရန်ကုန်မြို့ကိုထိ ंछ ုပ်ဖို့ဗပါတယ်ပြင်စင်တာတွေတွေ့လာရတယ်ဘလို့အခြေအနေတွေရှိနေလဲ ဟုတ်ပြဟိုအသေးစိတ်ဆိုလို့ရရှင်တော့ဘယ်လိုမျိုးဆိုတော့ဟိုထက်ကထက်ကအဲစင်းစစ်တာမျိုးအဲပြီးလို့ရှိလို့ရှိရင်အဲမြို့နယ်ရက်ကွက်ပေါ့နော်အဲတက်ဆိုင်ရအဒီတီးမှာအဲတို့ရဲ့ဆဲတွေမြို့နာနားတာမျိုးအဲပြီးလို့ရှိရင်တို့ရဲ့အရန်အားပေါ့နော်ဥမာထားပါတော့ကြာအဲမိသက်တစ်ဖွဲဝင်နေအဲတခြားတို့ရဲ့ဟိုအရန်အားတွေကိုဟိုဖြန့်နားတာမျိုးပေါ့နော်နောက်ဆုံးဒီလက်မတွေပေါ်မှာဥဒခုတွားနေတဲ့လူတွေတောင်မှလူတိုင်းအပြည့်တူမဟုတ်တော့ဘူးအဲဒီလိုမျိုးပေါ့တို့ရဲ့လူတွေ ਨੇ အတွင်ပြးးညာထားတယ်ဟိုရန်ကုန်မြို့စီတောက်ထောက်ပြချီနေတယ်ပေါ့နော် အပလို့ရှင်ဟိုမျိုးရပြပြရဲပေါ်ရည်ရဲ့ဟိုဘယ်လိုခေါ်မလဲအနှံ့ကိုနည်းနည်းလေးရတာနဲ့ကိုသူတို့အိုက်ပတ်ချလို့သူတို့တောက်လျှောက်ပိုက်ဆိုင်တိုက်တယ်အဲဒီလိုမျိုးပေါ့နော်ပြီးတော့နောက်တစ်ခါလည်းကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲရန်သူဝင်းပိုက်ဆိုင်မှာနေနေရတာလေရန်သူဝင်းပိုက်ဆိုင်မှာနေနေရရဆိုတော့အနေထားမှာအဓိကကတော့ဟိုတချို့ကိစ္စတွေကလုံုံကြီးရပြပြလို့အစီမပြေလို့ပါဗျအဓိကကတော့ကျင်းသေးတာကတော့ရန်သူကအဲရန်ကုန်မြို့ကိုသူတို့ပိုက်ဆိုင်တိုက်တယ်ပြီးတော့သူတို့ရရရတတ်ထက်ရအောင်သူတို့ထိမ့်ချုပ်တယ်ပေါ့နော်ဒီဒီတဘောမြန်မာဗျော တော်လည်းကလာအချလာလာနေအမျှရန်ကုန်မှာလှူရှားရတာဘလို့အခက်ခဲနေစင်ခုံမှုတွေပိုများလာလေဟုတ်ပြန်ချင်းကြလာနေမြံရန်ကုန်မှာတော့စင်ခုံမှုတွေအများကြီးရှိပါဘူးကြာအဓိကကျွန်တော်တို့ယူကြီးအနည်းနဲ့ဆိုလို့ရှိလို့ရှိရင်တော့လုံုံယုံေးပေါ့နော်အဓိကတော့လုံုံယုံေးပေါ့ဟိုအများနဲ့တသားနေဖို့အတွက်ကိုတော်လေးမှကိုဟိုພັນကြီးယူရတဲ့အာယုံစိုက်ကြတယ်ပေါ့နော်အဓိကတော့လုံုံယုံေးပါကြာအဲဒုတိယတစ်ချက်အနည်းနဲ့ဆိုရင်တော့စင်ခုံမှုကတော့အဲလက်နဲ့ခဲရန်တည်ယူကြီးပေါ့နော်အဲဒါပါပဲကြာ บ่แนวตะคู่ว่าเลยไปหูเฉิงจาลาเนเหมะหูทอดปั้นในเนี่ยมาแล้วเป็นอกงงองก็แน่ๆเลยปั้นอ่ะมีบ่เนาะเอะดาก็ละสินคมุตะคู่บาเลยเปียลาแม่กาล่าดิมาบลูสีเยปิ่บแมดดิโกอธิฆานาตักไขตั๋วโพสิบาตะเลยสีเยเนี่ยปะตะปีปิ๊ดตูดิโกอะติเป้ชินดาสิแลเผาะปะไปบ่เอะสีเยเนี่ยปะตะปีรอยังคงอนีเนี่ยတော့จโนอะหมายอยู่ว่าจโนบ่เผาะชินบ่ครับบ่เผาะชินมุซอจโนรูว่านกูเรยะอ่ะบ่เนาะหูบลูข้องมะเลยหูเปลาะจ้าဖြစ်တယ် အမျိုးဘာပြောက်ချဖြစ်တယ်မိဘပြောက်ချရဲ့သဘောတော်အတိုင်းပဲကျွန်တော်တို့ကအမအားရှောင်းမယ်အပြုတ်ကိုနင်းမယ်ပေါ့နော်အဲနောက်တစ်ခုကကြတော့အလစ် ng ိုက်ပေါ့နော်ဘယ်အချိန်လစ်နေမလို့အဲဘယ်ချိန် ng ိုက်နေမလို့အလစ်နဲ့ ng ိုက်တဲ့အချိန်မှပဲကျွန်တော်တို့ကအခွင့်အရေးရရင်ရတယ်လို့အဲကျွန်တော်တို့တို့ကိုတိုက်ခိုက်သွားမယ်ပေါ့နော်ဒါပါပဲဗျနောက်ဆုံးအနေနဲ့မြို့ပြတွန်တယ်ရေးအောင်မြင်ဖို့ဘယ်လောက်အရေးကြီးသလဲပြည်သူနဲ့သက်ဆိုင်ရာအဖွဲ့တွေကိုဗ াড়ি ပြောချင်ပါတယ်အဲတွန်တယ်ရေးအောင်မြင်ဖို့ဆိုလို့ရှိရင်လည်းသူကတော်ရုံမြို့ပါပေါ့နော်ဟိုအဲတပြိုင်နေပေါ့နော် အဲကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့အမှန်မူဝါဒတွေချမှတ်ထားတယ်လို့ပဲကျွန်တော်တို့ရဲ့အဓိကကတော့ဘာရောဆိုတော့ဟိုကဘောအတက်နိုင်ဆုံးဟိုစစ်ကောင်စီကိုကျွန်တော်တို့ပြះပေးမယ်မြို့ပြကနေပြီးတော့ပြះပေးမယ်အဲနိုင်ငံတကာစာမျက်နှာမှာအဲသူတို့အတွက်ပြလို့မရအောင်ပေါ့နော်ဟိုနှိမ်ပါနေတဲ့ဆိုတဲ့အကြောင်းကိုကျွန်တော်တို့တည်ရအောင်မြို့ပြမှာကျွန်တော်တို့လှုပ်ပေးမယ်အဲမြို့ပြပျောက်ချအနေနဲ့ကတော့တော်လန်ကြီးရဲ့ဓာတ်ဓာတ်အားအနေနဲ့ပဲဖြစ်မယ်ဗျဟိုပြောချင်တာကမြို့ပြပျောက်ချတွေကစကမ်းနဲ့တိုင်လို့မရတယ်လို့မြို့လည်းတိုင်လို့မရပါဘူးဗျဟိုပြောချင်တာပေါ့နော် လုံးဝအ ोच्च ခွင့်မရစီရဆိုတဲ့ကြီးပဲချက်ရေနောက်တစ်ခါဒီနိုင်ငံငါကစာမျက်နှာမှာသူတို့အုပ်မြို့ပြတွေကိုထိန်းနှားတယ်ဆိုတာမဟုတ်ဘူးဆိုတဲ့ကိစ္စမျိုးပေါ့နော်အဲဒါမျိုးကိုပေါပေါလွင်လွင်ဖြစ်အောင်လှှရှားမှာပေါ့နော်ဒါပါပဲဒီနိုင်ငံငါကသတင်းနေ့ကိုဆက်လက်တင်ဆက်ပေးပါမယ် ရဟမတ်ဆစ်ပွဲထိန်းချုပ်ဖို့တရုတ်တန်တမာအဖွဲ့အရှိလေပိုင်းကိုတွားရောက်မယ်လို့သိရပါတယ်ဒီတဲ့ရင်ပြေဆောင်ကိုတော့အာသစ်ကတင်းဆက်ပေးထားပါရဲ့ရှင် အစ္စရေလ Hamas အဖွဲ့ကနေစတင်လာတဲ့ပဋိပက္ခပြန်ပွားမှုကိုယာတန်ပိုးကိုပိုင်ဩစာကိုတုံးတင်တယ်လို့အမေရိကန်ကအကြံပြုပြီးတဲ့နောက်တရုတ်အထူးတံတမ်းမှာအခုသတင်းပတ်အတွင်းမှာပဲအရှိအလေပိုင်းကိုတောင်ရောက်တော့မှာဖြစ်ပါတယ်။ပေကျင်းအစိုးရအနေနဲ့အထူးသဖြင့်အခုနှစ်အစောပိုင်းကကာလအခြေချရန်ပတ်တီဖြစ်တဲ့တီဟီရန်ရဲ့ Yekto နှစ်ဦးနှစ်ဖက်ကြားကြားဝင်စေ့စပ်ပြီးတဲ့နောက်ပဋိပက္ခကိုတည်ငြိမ်အောင်ကုညီပေးနိုင်မယ်လို့ဝါရှင်တန်အစိုးရကမျှော်လင့်နေတာပါ။ ကာဇာကံမြောင်လေတာကိုမြေပြင်ထိုးစစ်စနေချိန်မှာအစ္စရေးဘော်ဖြစ်နိုင်ခြေရှိတဲ့โจတင်အေး유မှုကိုအီရန်ကလည်းသတိပေးထားပါရတယ်။ကျွန်တော်တို့ရဲ့တည်င်းအခြေအနေကပြစ်ပခတဲ့မပြောင်းပွားအောင်တားဆီးဖို့ကျွန်တော်တို့လိုလားတယ်လို့ယူဆပါရတယ်။တရုတ်ကသူရဲ့ဩဇာကိုအသုံးချနိုင်မင်းအသုံးဝင်မယ်လို့လည်းသူကအန်တိုနီကထင်မြင်တာပါလို့အမေရိကန်နိုင်ငံ자의ဌာနာပြောရေးဆိုခွင့်ရှိသူကဆိုပါရတယ်။ အော်ဒိုဘလာဆယ်ရယ်နေကတရုတ်နိုင်ငံရဲ့ဝန်ကြီးဝန်ကြီးနဲ့အမေရိကန်နိုင်ငံရဲ့ဝန်ကြီးတို့ရဲ့ဖုံးပြောဆိုမှုအပေါ်ကိုညီညွတ်ပြီးအမေရိကန်နိုင်ငံရဲ့ဌာနပြောရေးဆိုခွင့်ရှိသူကတဲ့နောက်တွေကိုပြောကြားခဲ့တာပါတရုတ်တန်တမာဆိုင်ဂျုံအတွင်အရှိအလေပိုင်းကိုတွာရောက်မဲကြီးရွယ်ချက်ကတော့နိုင်ငံနိုင်ငံတဘောတူညီချက်တွေကိုစူးစိဖို့သက်ဆိုင်ရာပါတီတွေအတွင်ရံလိုမှုတွေကိုရည်တံဖို့အခြေအနေတွေကိုအေးစိဖို့နိုင်ငံရေးရာဖြည့်ရှင်မှုလိုအပ်တဲ့အခြေအနေတွေကိုဖန်တီးစေဖို့ဖြစ်တယ်လို့လဲ တဲ့ဝင်ငွေအရည်အချင်းအားပြည့်စုံရှိသူကပြောကြားထားပါတယ်တရုတ်တပ်တမှန်ဆိုင်ဂျွန်ရဲ့အရှိအအလေပိုင်းခྱི་ဆင်ဟာအခုတည်နေပတ်အတွင်မှဖြစ်ပေါ်တဲ့ကြေရှိပေမဲ့ခྱི་ဆင်အချင်းဒီအသေးစိတ်ကိုတော့တိတိကျကျမရှိသေးပါဘူးအာဇာတရင်အနေနဲ့ကတော့ပြင်းထန်ဒုဒဏ်ရာကြောင့်နေမာကာလာရှိအနားယူရဖို့ရှိနေတဲ့အကြောင်းတင်ဆက်ပေးပါမယ်ရှင် ဘရာဇီးတိုက်စစ်မှုနေမာဟာပြီးခဲ့တဲ့အင်ကာနီကဥရုဂွေးအသင်းနဲ့ကစားခဲ့တဲ့ပွဲစဉ်မှာပြင်းထန်ဒူးထန်ရရရှိခဲ့တဲ့အတွက်ကာလာရှိထပ်မံအနားယူရမယ့်အခြေအနေနဲ့ကြုံနေရတယ်လို့ Sky Sport သတင်းမှာဖော်ပြပါဗျ။အသက်30နှစ်အရွယ်ဘရာဇီးအကျော်အမော်တိုက်စစ်မှုနေမာဟာအဲ့ဒီပွဲစဉ်ရဲ့ပွဲချိန်44မိနစ်မှာပြင်းထန်တဲ့ဒူးထန်ရရရှိခဲ့တဲ့အတွက်ကိုင်းလေးကနေဒူနာတင်ရှင်နဲ့ထွက်ခွာခဲ့ရတာပါဗျ။ နီမာရဲ့ဒန်ယာကိုဆေးစစ်မှုအပြီးမှာတော့ဘယ်ဘက်ဒူးကောင်အတွင်းအရွတ်ပေါက်ပြဲသွားတဲ့အတွက်ခွဲစိတ်ကုသမှုခံယူရမယ်လို့စော်ဒီကလပ်အဟီလေအတင်းကနေပြီးတော့အတီးပြူထုတ်ပြန်ပါมาလိ။ဒါပေမဲ့နီမာဟာဒန်ယာကြောင့်ဘလောက်ကြာကြာအနားယူပါမလဲဆိုတာကိုတော့အဟီလေအတင်းကတစုံတရာထုတ်ပြန်ညင်ညာထားတာမရှိပါဘူး။နီမာကခြေချင်းဝတ်ခွဲစိတ်မှုကပြီးပြယ်သက်သာလာပြီးတဲ့နောက်ဒန်ယာထပ်မံရရှိခဲ့တဲ့အတွက်အယန်းဆိတ်ပြက်မှုရတယ်လို့သူ့ရဲ့ Instagram မှာရေးသားထားတာပါ။ နီမာရဲ့ဒန်ယာဟာခွဲစိတ်ကုသပြီးပါကအ ਨੇ စုံလိလာကနေရှင်းလလောက်အထိအနားယူရပွဲရှိနေတယ်လို့ဂျီတိန်ဒရွန်းနေမှာပေါ်ပြနေကြပါတယ်။မက်စီစီရိုနေဒိုတို့ခေလလိုမှာတောက်ပလာမယ့်ဂျေဝင့်တူအဖြစ်ထင်ကြီးပေးခံရတဲ့နေမာဟာဒန်ယာပြဿနာကြောင့်မကြာခဏကာလာရှီအနားယူနေရတယ်လို့ကမ္ဘာအကောင်းဆုံးဘောလုံးသမားစုနဲ့လည်းအကြိမ်ကြိမ်လွဲချော်ထားပါတယ်။ ဒီမှာဟ e ာပြီးခဲ့တဲ့အပြ RF ောင်းအရွှေ့ဈေးကွက်မှာ PSG အသင်းကနေအဟီလေအသင်းထံကမ္ဘာစင်ဂျင်ဒန်နာဆောင်ွေနဲ့ပြောင်းရွှေ့လာခဲ့တာဖြစ်ပြီးအသင်းအတွက်6ပွဲတာကစားထာရသေးတာဖြစ်ပါりတာလန်တားရဲ့နောက်ဆုံးရသတင်းလေးနေနဲ့သူအားကစားသတင်းလေးနေနဲ့နိုင်ငံတကာသတင်းကိုနားဆင်ခဲ့ကြတာပါ ရီဒီယိုတ ाने ချိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တင်လားနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှာနှာတော်တာဆင်နိုင်ပါ रे တာလန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တာလန်တိုင်းရဲ့ website ဆောင်မြန်းတာနဲ့တာလန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါ रे သောတန်တားရဲ့သတင်းထောက်လဲ့မှုကိုနားတော်တာဆင်းခဲ့ကြတဲ့ပြိတ္တအလုံးကိုជេសုတင်ပါတယ်ရှင်